Hello အားလုံးပဲမင်္ဂလာပါဆက်ဆက် sharing corner ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ထပ်ပြီးတော့မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ AutoCAD ဒီ basis ပေါ့နော် basis ကိုစပြီးတော့သုံးမယ်ဆိုလို့ရှိရင်သိရမယ့် command လေးတွေအခြေခံ command လေးတွေကိုသင်ပေးသွားမှာဖြစ်ပါတယ်အရင်ဘက်ကတော့ AutoCAD ကိုစသုံးမယ်ဆိုလို့ရှိရင် unit limit သတ်မှတ်တာတွေselection ပေးတဲ့ဥစ္စာ mouse ကင်နေတဲ့ဥစ္စာတွေကိုပြပြပေးသွားပါဘောเนาะဒီဘက်ကကြတော့ basic command လေးတွေကိုပြပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ဒီနေ့ပေါ်ဆွဲပြပေးမှာကတော့ဒီ grid line plan လေးစဆွဲပြပေးမယ်ပေါ့နော်တကယ်လို့မှဗီဒီယိုအရင်မရှိသေးဘူးအချိန်ရတယ်ဆိုလို့ရှိရင်တော့ဒီမှာ column တိုင်းလေးတွေထည့်တာလေးတွေဆွဲတာလေးတွေကိုပြပြပေးပါမယ်အခုပထမအဆုံးပြပြမဲ့ command က line command ပေါ့နော် line command line ဆွဲမယ်ဒီလိုမျိုး line လေးတွေဆွဲမယ်ပေါ့နော်ဒါဆိုလို့ရှိရင်သုံးရမယ့် command က keyboard ကနေရိုက်ထည့်မယ် L enter ဆိုပြီးရိုက်ထည့်မယ်ရိုက်ထည့်လို့ရှိရင်ဒီ command box မှာ specify first point ဆိုပြီးတော့ပေါ်တယ်အဲ့ဒါဆိုရင် specify first point ဆိုတာဒီပထမအဆုံးစာမှတ်သတ်မှတ်ပေးမှာစာမှတ်သတ်မှတ်ပေးပါလို့ပြောတာပေါ့နော်အဲ့လိုဆိုရင်စာမှတ်ကိုချိန်တဲ့နေရာမှာ click တစ်ချက်ချလို့ရမယ် click တစ်ချက်ချရပါမယ်ကျွန်တော်အခု click တစ်ချက်ချမယ်ဆိုလို့ရှိရင်ပြောတိုင်းမှာ left click ကိုပဲချရမှာပေါ့နော်တကယ်လို့ right click ချရမယ်ဆိုလို့ရှိရင်တော့ right click ချမယ်လို့ပြောပေးမယ်ရိုးရိုး click ဆိုလို့ရှိရင်တော့ left click ကိုပဲချပါမယ်အကြတော့ဒီကိုစကျင်တဲ့နေရာမှာ click တစ်ချက်ချမယ်ပြီးရင်ဆုံးကျင်တဲ့နေရာမှာနောက်ထပ် click တစ်ချက်ချမယ်ပြီးရင်ကိုဆုံးကျင်တဲ့နေရာမှာ click ချမယ်ပေါ့နော်အဲဆိုလို့ရှိရင်ဒီဟာဆိုလို့ရှိရင်ကိုတကယ်လို့ command ကနေပြန်ထွက်ရှင်နေဆိုလို့ရှိရင် space bar လေးကိုတစ်ချက်နှိပ်ရင်လည်းရတယ် escape ကိုနှိပ်ပြီးတော့ထွက်ရင်လည်းရတယ်ဒါကတော့ line ဆွဲနည်းပေါ့နော်ဒါဆိုလို့ရှိရင်အဖြောင်ဆွဲမယ်ပေါ့နော်ဆွဲတာအဖြောင်ဆွဲရမှာမဟုတ်ကိုကြိုက်တဲ့ direction နဲ့ဆွဲခဲ့တာအခုအဖြောင်ဆွဲမယ်ဆိုလို့ရှိရင် command က L enter ကိုနှိပ်လဲရတယ် space bar ကိုနှိပ်လဲရတယ် L enter ပြီးတော့ရှိရင်ဒီမှာ direction ကိုကြိုက်တဲ့ direction ကိုသွားလို့ရတယ်ဆိုအဖြောင်တိုင်းသွားကျင်တယ်ဆိုလို့ရှိရင်ဒီအောက်နားလေးမှာပေါ့နော် auto mode ဆိုပြီးတော့ရှိတယ်ဒီတောင်းမှန်ပုံလေးနဲ့ auto mode F8 ဆိုပြီးတော့ကွင်းစားကွန်ပိန်နဲ့ရေးထားရှိတယ် keyboard ကနေပြီးတော့ F8 ကိုနှိပ်ရင်လည်းရတယ်ဒါမှမဟုတ်လို့ရှိရင်ဒီတောင်းမှန်ပုံလေးကိုနှိပ်လိုက်လို့ရှိရင်လည်းဒီmouse ကာဆာလေးရဲ့လာယာက vertical ရဲ့ horizontal ရဲ့နှစ်ခုပဲပြတော့တယ်ဒီကြားတဲ့ direction ကိုမပြဘူးဒါဆိုလို့ရှိရင်အဖြောင်ဆွဲတာပါ line အဖြောင်ဆွဲတာပါ first point click ချမယ် second point click ချမယ်ပေါ့နော် L enter first point click second point ကကိုလိုချင်တဲ့နေရာကို click ချမယ်ဥပပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ line ကိုလိုချင်တဲ့အတိုင်းအတာနဲ့ဆွဲမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင် line enter first point click ချမယ်ပြီးတော့လို့ရှိရင်ကျွန်တော်50ပေဆွဲခြင်းနဲ့ဆိုလို့ရှိရင်second point ကို click မချခင်မှာ50 keyboard ကနေ50ပေဆိုပြီးတော့ရိုက်ထည့်ပြီးတော့ enter တစ်ချက်နှိပ်လို့ရှိရင်သူက50ပေဆွဲပြီးသားဖြစ်သွားမှာပေါ့နော်နောက်တစ်ခါ line ကထပ်ဆွဲခြင်းနဲ့ဆိုလို့ရှိရင်လည်းနောက်ထပ်လိုချင်တဲ့အတိုင်းအတာကိုထပ်ပြီးတော့ရိုက်ပြီးတော့ enter ခောက်ရင်လည်းရတယ်ထပ်မလိုချင်တော့ဆိုလို့ရှိရင်လည်း space bar လေးကိုတစ်ချက်နှိပ်ရင်လည်းရတယ် escape နဲ့ပြန်ထွက်ရင်လည်းရတယ်ဒါဆိုလို့ရှိရင်ဒါ50ပေနှစ် line ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်50ပေ line လေးကိုကျွန်တော်တို့ grid line လေးတွေဖြစ်ပြောင်းမယ်ပေါ့နော်ပြောင်းမယ်ဆိုလို့ရှိရင်ဒီ line နောက်ထပ် vertical ဆွဲထားတဲ့ line လေးကို move ရွှေ့မယ်ဆိုရင် command က m enter လို့ပြောလို့ရှိရင်သူက select object ကို select ပေးခိုင်းတယ် object ကို select ပေးခိုင်းတဲ့အတွက်ကြောင့်ကိုရွှေ့ချင်တဲ့ object ကို select ပေးမယ်ပြီး enter နှိပ်မယ် enter နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့က specify first point base point ပေါ့နော် base point သတ်မှတ်ပေးပါဆိုတဲ့ကြောင့်ကျွန်တော်တို့ဒီကနေပြီးတော့ point တစ်ခုချလိုက်မယ် point တစ်ခုချပြီးတော့လို့ရှိရင်ကိုယ်သွားခြင်းနဲ့လာရကိုပြပေးရမယ်ဘယ်ဘက်ကိုသွားခြင်းလို့ရှိရင်ဘယ်ဘက်ကို direction ပြပေးရမယ် mouse ကိုထပ်ပြီးမနှိပ်ရသေးဘူးပေါ့နော်မနှိပ်ဖ ೇನೆ mouse ကိုရွှေ့ပြီးတော့ပဲလာရပြမယ်အပေါ်ကိုသွားခြင်းနဲ့ဆိုလို့ရှိရင်အပေါ်ကိုပြပေးရမယ်အောက်ကိုသွားခြင်းအောက်ကိုပြပေးရမယ်ဒီမှာအဝါရောင်လေးနဲ့ပေါ့နော်သူ့ရဲ့ direction လေးပေါ်နေဟုတ်ပြီကျွန်တော်တို့ဘယ်ဘက်ကိုသွားချင်တာဆိုရင်ဘယ်ဘက်ကိုသွားပြီးတော့ကိုလိုချင်တဲ့နေရာကိုရောက်လို့ရှိရင် click လေးချလိုက်ပါမယ်
ဟုတ်ပြီဒါအပေါ်နဲ့ရှင်းမယ်ဆိုလို့ရှိရင်လည်း click နှိပ်ပြီးသားလို့ရှိရင်စောနာနောက်ဆုံးသုံးခဲ့တဲ့ command က enter မို့လို့နောက်ထပ် enter တစ်ချက်ထပ်နေတယ်လို့ရှိရင် move ဆိုတဲ့ command တွေကိုပဲဝင်သွားမှာပေါ့နော်နောက်ဆုံး command နဲ့ဝင်မှာဖြစ်တဲ့အတွက်ဒါ enter ပဲဟုတ်ပြီ select လည်းပြီးပြီးသွားပြီ command လည်းပြီးပြီးသွားပြီဆိုလို့ရှိရင် first point ကလေးနဲ့ direction ပြပြီးတော့ second point ကလေးချလိုက်လို့ရှိရင်ကျွန်တော် move ရွှေ့ပြီးသားရမှာပေါ့နော်ဒါဆိုလို့ရှိရင် x direction အတိုင်း line တစ် line ရမယ် y direction အတိုင်းမှာ line တစ် line ရမယ်ဟုတ်ပြီကျွန်တော်တို့ move ရွှေ့တာလည်းတက်သွားပြီဆိုလို့ရှိရင် copy ကူးမယ်ပေါ့နော်ဒီဟာလေးတို့ copy ပွားမယ် copy ကူးမယ်ဆိုရင်တော့အမှ command လေးက co enter ဆိုလို့ရှိရင် select object လို့သူကပြောတဲ့အတွက်ကြောင့် object ကို select ပေးမယ် select ပေးပြီးတော့ခါကြတော့ enter နှိပ်လို့ရှိရင် base point သတ်မှတ်ပေးပါတဲ့ base point ကိုသတ်မှတ်ပေးပါဆိုရင်ဒီနေရာမှာ click ချလိုက်မယ်ချပြီးသားလို့ရှိရင်ကျွန်တော် direction ပြမယ်ညာဘက်ကိုကူးမှာဆိုတော့ညာဘက်ကို direction ပြမယ်ပြီးတော့လို့ရှိရင်ကိုလိုချင်တဲ့အတိုင်းအတာ10ပေဆိုလို့ရှိရင်10ပေ enter နှိပ်လို့ရှိရင်10ပေနေရာမှာတစ်ခုကူးပြီးသားဖြစ်သွားမယ်နောက်တစ်ခါ20ပေ enter ဆိုပြီးတော့ထပ်နေတယ်လို့ရှိရင်20ပေနေရာမှာတစ်ခုကူးပြီးသားဖြစ်သွားမယ်နောက်တစ်ခါ30ပေ enter နှိပ်လို့ရှိရင်30ပေမှာတစ်ခုကူးပြီးသား40ပေ enter ဆိုလို့ရှိရင်40ပေမှာတစ်ခုကူးပြီးသားဟုတ်ပြီကူးပြီးသားဆိုလို့ရှိရင်သူကဒီဟာကြီးကပေါ်နေတာပေါ့နော်ကူးထားတာကြီးကပေါ်နေတာအဲ့ဒါ command ပြန်ထောင်းမှာပြောက်မှာဖြစ်တဲ့အတွက် enter နှိပ်ရင်လည်းရတယ် escape ကိုနှိပ်ရင်လည်းရတယ်ဒီပေါ့နော်ဒါကတော့ဒီ distance အကွာအဝေးအတိုင်းအတာ10ပေစီကူးသွားတာပေါ့နော်10ပေစီကူးသွားတာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့အကွာအဝေးကိုမတိဘဲနဲ့ကူးမယ်ပေါ့နော်အကွာအဝေးမပေးဘဲနဲ့ကူးမယ်ဆိုလို့ရှိရင် co enter ပြီးရင် object ကို select ပေးပြီးတော့လို့ရှိရင် first point ကလေး second point ကကြတော့ကိုလိုချင်တဲ့နေရာမှာသွားပြီးတော့ click ချတာပေါ့နော် co enter object ကို select ပေး enter ပြီးတော့လို့ရှိရင် first point ကလေး second point ကလေးနဲ့ဒီလို click ချတာပေါ့နော်ဒါကတော့ဒီအကွာဝေးဟိုမပေးဘဲနဲ့ကူးတဲ့နေပေါ့နော်အခုကျွန်တော်တို့ grid line လေးတွေဆွဲမှာဆိုတော့ grid line တစ် line ရဲ့အကွာအဝေးရရှိတယ်ဆိုတော့ကြောင့်အကွာအဝေးနဲ့ကူးမယ်ဆိုလို့ရှိရင် co enter object ကို select ပေး enter base point လို့ပြောလို့ရှိရင်ကျွန်တော်တို့ဒီမှာ click ချမယ်ကြိုက်တဲ့နေရာမှာရှာရင်လည်းရတယ်ပေါ့နော်ဒါပေမဲ့ဒီမှာပဲအရင်ချပြမယ်ချပြီးတော့လို့ရှိရင် direction ပြမယ် direction ကအောက်ကိုဆိုတဲ့အတွက်ကြောင့်အောက်ကို mouse လေးကိုရွှေ့ပြီးပြမယ် click ကဘယ်မှမနေသေးဘူးပြီးတော့လို့ရှိရင် keyboard ကနေပြီးတော့10ပေ enter လို့နေလို့ရှိရင်10ပေနေရာမှာ copy ကူးပြီးသားဖြစ်မယ် direction ကတော့သူပြပေးနေမှရမယ်ပေါ့နော်မပြပေးလို့ရှိရင်ဒီအပေါ်မှာရောက်သွားလို့ရှိရင်ကြတော့လေအပေါ်မှာကူမိသွားမှာပေါ့နော်အောက်ကိုကူးချင်တယ်ဆိုလို့ရှိရင်အောက်ကိုပြထားရမယ်အခုဒီမှာ10ပေတစ်ခုကူးပြီးသွားရင်ဆိုတော့နောက်တစ်ခုက20ပေကူးမယ်ဆိုလို့ရှိရင်20ပေ enter ပြီးလို့ရှိရင်30ပေ enter ဆိုရင်30ပေမှာကူးပြီးသားဖြစ်မယ်ဟုတ်ပြီ40ပေ enter ဆိုလို့ရှိရင်40ပေမှာကူးပြီးသွားဟုတ်ပြီကျွန်တော်တို့ကိုလိုချင်တဲ့လောက်ရသွားပြီဆိုလို့ရှိရင် enter လေးကိုတစ်ချက်နှိပ်ပြီးတော့ပြန်ထွက်လို့ရပါတယ်ဒါလေးကိုကျွန်တော်နည်းနည်းညီသွားအောင်မူးရွှေ့မယ်ပေါ့နော် select ပေး enter ဆိုပြီးတော့ first point ကလေး second point ကလေး enter select ပေး first point ကလေး second point ကလေးဆိုလို့ရှိရင်ဒါမူးရွှေ့ပြီးပေါ့နော်ဒါဆိုရင်နောက် grid line လေးတွေရသွားမယ် grid line လေးတွေရသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအတိုင်း grid line အလုံးလေးတွေတက်မယ်ပေါ့နော်တက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ cycle လေးတွေဆွဲရမယ်ဆက်ဝိုင်းဆွဲရမယ်ပေါ့နော်ဆက်ဝိုင်းဆွဲမယ်ဆိုလို့ရှိရင် c enter command က c enter ပြီးတော့လို့ရှိရင် specify center point ကိုသတ်မှတ်ပေးပါအတွက်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကြိုက်တဲ့နေရာမှာ click ချလို့ရတယ် center point ပြီးတော့လို့ရှိရင်ကိုလိုချင်တဲ့တိုင်းအတာရောက်လို့ရှိရင် click ချ C enter center point သတ်မှတ်ပြီးကိုလိုချင်တဲ့အတိုင်းအတာရောက်သွားလို့ရှိရင်နောက်ထပ် click ချ enter first click second click C enter first click second click နဲ့အဲ့လိုဆွဲသွားပါတော့ဒါ cycle ဆွဲတဲ့နည်း cycle ကိုမှကျွန်တော်တို့ dimension အတိအကျနဲ့ဆွဲမယ်ဆိုလို့ရှိရင် C enter center point ကို first point click ပြီးတော့လို့ရှိရင်ဒီဘက်ကို direction ပြထားမယ် cycle ဆွဲမှာလို့အတွက်ကြောင့်
ပြီးရင်နောက်ထပ်ကိုဆွဲချက်နဲ့အတိုင်းတာကဘယ်လောက်လဲဆိုရင်သူဒီမှာ specify radius for cycle လို့ပြောထားတယ် radius ကိုသတ်မှတ်ပေးပါ radius ကိုသတ်မှတ်ပေးပါဆိုရင်ကျွန်တော်တို့ဆွဲမဲ့ radius က2ပေပေါ့နော်2ပေဆွဲမယ်ဆိုလို့ရှိရင်2ပေ enter ဆိုပြီးတော့နှိပ်လိုက်လို့ရှိရင်ဒီဟာက2ပေ radius နဲ့ 2ပေနဲ့ cycle လေးတစ်ခုရပါမှာဖြစ်ပါတယ်ဟုတ်ပြီ cycle လေးရတာပေါ့နော်နောက်တစ်ခါ cycle ပြန်ဆွဲပြပါမယ် C enter specify center point ဆိုရတဲ့ center point first click second click ကိုမနှိပ်ခင်မှာ2ပေ enter လို့ရိုက်လိုက်ရုံပါပဲဟုတ်ပြီ enter first point click center point click ပြီးတော့လို့ရှင် direction ပြပြီးသားလို့ရှိရင်ဒါက2ပေနဲ့မရိုက်ရှင်ဦးလက်မနဲ့ဆိုလို့ရှိရင်24 2ပေဆို24ပေါ့နော်24 enter ဆိုလို့ရှိရင်လေဒါ2ပေကျွန်တော်တို့ဒီမှာ24မှာဘာလို့လက်မလို့ရိုက်စရာမလိုတာလဲဆိုတော့အရှိ lesson 1မှာပြောခဲ့သလိုပဲပေါ့နော် unit မှာကျွန်တော် unit limit သတ်မှတ်တဲ့အခါမှာ unit မှာ UN under unit မှာဒီမှာ inch လို့သူကပေးခဲ့တဲ့အတွက်ကြောင့်သူ့ရဲ့ default က inch ဖြစ်နေတဲ့အတွက်ကြောင့်လက်မကိုသုံးကျင်တဲ့အခါမှာလက်မလို့ရိုက်မထည့်လည်းရတယ်ကဏန်းကြီးပဲရိုက်ထည့်လို့ရတယ် C under center point click direction ပြ24 enter 24ကိုလက်မရိုက်ထည့်စရာမလိုတကယ်လို့မှပေနဲ့ဆိုလို့ရှိရင်เนาะ2ပေ enter ဆိုပြီးရိုက်ရပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ move ရွှေ့မယ်ပေါ့เนาะဒီဟာလေးတွေကိုဆက်လက်ပြီးတော့ move ရွှေ့မယ် first point click second point click move ရွှေ့ပြီးသွားလို့ရှိရင်ကျွန်တော် text လေးတွေထည့်မယ်ပေါ့เนาะ ABCD ဆိုတာလေးထည့်မယ်ဆိုလို့ရှိရင်သူသုံးရမယ့် command က D enter လို့ပြောလို့ရှိရင် specify first corner ဆိုပြီးတော့ပြောတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကကြိုက်တဲ့နေရာမှာ click ချလိုက်မယ် click ချပြီးတော့နောက်ထပ်ဒီပေါ့နော် mouse လေးကိုဆွဲသွားပြီးတော့နောက်ထပ်ကြိုက်တဲ့နေရာမှာနောက်ထပ် click တစ်ခုချလိုက်မယ်ဒါဆိုလို့ရှိရင်ဘယ်ကနေညာတော့ချရမှာပေါ့နော် click ကဒါဆိုလို့ရှိရင်ကျွန်တော်တို့စာရိုက်လို့ရတဲ့ box လေးပေါ်လာမယ်ဟုတ်ပြီစာရိုက်မယ် A ပေါ့နော် A ရိုက်လိုက်ပြီးသွားလို့ရှိရင် A ဆိုတာလေးကိုကျွန်တော်တို့ဆက်လက်ပေးမယ် A ဆိုတာလေးကိုဆက်လက်ပေးမယ်ဆက်လက်ပေးပြီးသွားလို့ရှိရင်သူ့ရဲ့ text ရဲ့ height ပေါ့နော် height ရွေးပေးမှရမယ်ရွေးမပေးလို့ရှိရင်သူကစလုံးသေးသေးမမလေးကဒီ AutoCAD ထဲမှာဘယ်ပြောက်လို့ပြောက်သွားမှမသိဘူးပေါ့နော်ကိုမသေးကြဘူးဆိုတော့စလုံးကြီးတာရိုက်ထည့်ပေးလိုက်ပြီးကျမှ site ကိုပြန်သေးလို့ရတယ်ပေါ့နော်အခုလောဆယ်ကျွန်တော်တို့ cycle လေးက radius 2ပေဆွဲခဲ့တာဆိုတော့ text ကို3ပေလို့ပေးလိုက်မယ်ဒီ area ပေါ့နော်ဒီမှာလဲကိုကြိုက်တဲ့ font size ကိုပြောင်းလို့ရတယ်ဒီနောက်မှာသူ့ရဲ့ text ရဲ့ height ကိုပြောင်းလို့ရတယ်ဒီမှာ3ပေထားမယ်3ပေပြီးသားလို့ရှိရင်ဒီမှာ okay ဆိုတာလေးကိုနှိပ်ပါမယ်ဒါဆိုလို့ရှိရင်မူးရွှေ့မယ်ပေါ့နော်မူးရွှေ့မယ်ဆိုကျွန်တော်တို့ဒီ direction ကဒီမှာ auto က on ထားတာဆိုတဲ့အတွက်ကြောင့် horizontal ရဲ့ vertical ရဲ့ပဲသွားလို့ရတယ်ကိုလိုလာသွားလို့မရအောင်အဲ့ဒီအတွက်ကြောင့်ဒီမှာသွားပြီးတော့ click တစ်ချက်နှိပ်ပေးမယ်ဒါမှမဟုတ် F8 ကိုနှိပ်လည်းရတယ်ဒါဆိုရင်ကိုလိုလာကူးချင်တဲ့နေရာကိုကူးလို့ရတယ်ဟုတ်ပြီစိုက်ကဲထဲမှာသွားရှာမယ်ပေါ့နော်စာလုံးအရင်ကြီးနေရဆိုလို့ရှိရင်တော့ပြန်ပြီးတော့စာလုံးကို double click နှိပ် left click နဲ့ double click နှိပ်ပြီးတော့စာလုံးကိုဆက်လက်ပေးပြီးတော့ဒီ site မှာ24ပေါ့နော်ပေဆိုလို့ရှိရင်တော့20လက်မဆိုရင်တော့24လို့ရေးလို့ရတယ်ပေနဲ့ဆိုလို့ရှိရင်2ပေလို့ရိုက်မယ်ပြီးရင် okay နှိပ်မယ်ဟုတ်ပြီသူကဒီမှာအပေါ်တက်နေရဆိုတော့ကျွန်တော်တို့အလဲခေါင်းလေးကိုရှာအောင်ရွှေ့ပေးလိုက်မယ်ဒီအရေးပြီးသွားလို့ရှိရင် text လေးကို copy ကူးမယ် CO under object ကိုဆက်လက်ပေးမယ်ပြီးရင် base point လေးကဒီအောက်ကနေကင်ပြီးတော့ဒီအောက်လေးမှာလိုက်ပြီးတော့ချမယ် click တစ်ချက်နှိပ်ပြီးတော့ဒါလေးက A ပြီးသွားလို့ရှိရင်ဒါလေးကို BCD ဆိုပြီးတော့လိုက်တက်မယ် text ကို click 2ချက်နှိပ်မယ်ဆက်လက်ပေးမယ် B လို့ရိုက်မယ် text ကို click 2ချက်နှိပ်မယ်ဆက်လက်ပေးမယ် C လို့ရိုက်မယ် text ကို click 2ချက်နှိပ်မယ်ဆက်လက်ပေးမယ် D လို့ရိုက်မယ်ဟုတ်ပြီ A B C D E အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့နော် grid line လေးတွေဆွဲတက်သွားမယ်ပေါ့နော်CO under
enter ပြီးရင်ကျွန်တော်ဒီမှာ base point ကိုဒီဘက်မှာယူမယ်ညာဘက်မှာယူမယ်ယူပြီးတော့ဒီမှာသွားချမယ်ဒါလေးကိုကျတော့ grid line 1 2 3 4 5ဆိုပြီးတော့ပေးမယ် text ကိုကလစ်နှစ်ချက်နှိပ်မယ်1လို့ပေးမယ်နေရာကဒီလိုပေါ့နေရာကအလယ်မရောက်ဆိုအလယ်ပြန်ရွှေ့တကယ်ဒီမှာဆက်လက်ပေးပြီးရင်ဒီဆက်နာပေါ့နော် area အောက်မှာ text ရဲ့ဟို alignment လေးရှိရယ်ဘယ်ထားမှလားညာထားမှလားဆိုတော့ကျွန်တော်တို့အလယ်ကိုထားပေးလိုက်အလယ်ကိုထားလို့ရှိရင်သူအလယ်ကိုရောက်သွားလို့ရှိရင်နည်းနည်းလေးပြန်ပြီးတော့ခြုံပေးလိုက်ပေါ့နော်ဒီ text file လေးကိုဟုတ်ပြီပြီးသားလို့ရှိရင်ခုလိုချင်တဲ့ပုံစံရအောင်မူရွှေ့မယ်ပြီးဒီမှာဆိုရင် grid line ပေါ့နော် grid line လေးတွေဆွဲတက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ grid line plan လေးရသွားပြီ grid line plan ကိုနာမည်ပေးမယ်နာမည်ပေးမယ်ဒီမှာပုံရှိပြီးသားဆိုရင်တော့ကျွန်တော်တို့ဒီအလွယ်သွားပြီးတော့ copy တကူ first point click second point click ဆိုပြီးတော့တွက်ချလို့ရတယ်ခုကကိုရေးရတော့မယ်ဆိုလို့ရှိရင်เนาะ t enter နဲ့ချပြီးတော့ရေးမယ် t enter first point click second point click ပြီးလို့ရှိရင်ကိုရေးချင်တဲ့စာရေးမယ်ခေါင်းစဉ်ပေါ့เนาะline plan ပြီးတော့လို့ရှိရင်ရေးပြီးသွားလို့ရှိရင်စာလုံးကိုဆက်လက်ပေးဖို့မမေ့ပါနဲ့ဆက်လက်ပေးပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ site ပြန်ရွေးမယ်ပေါ့နော်3ပေထားမယ်36လို့ထားမယ်ဒါမှမဟုတ်လို့ရှိရင်3ပေလို့ရိုက်ထည့်မယ်ပြီးတော့လို့ရှိရင်ဒါခေါင်းစဉ်ဖြစ်တဲ့အတွက်ကျွန်တော်တို့ဘိုးပေးလိုက်ပြီးတော့ underline လေးတားပေးလိုက်မယ် okay နေလိုက်လို့ရှိရင် grid line plan ဆိုတဲ့စာလေးရသွားမယ်ဒါလေးကိုမူးရွှေ့မယ်ပေါ့နော်နေရာကိုဒီနေရာမှာထားခြင်းနဲ့ဆိုတော့မူးရွှေ့မယ် object ကိုဆက်လက်ပေးမယ် m enter နှိပ်မယ် first point ကလေးကိုလို first point ကတော့ကိုထားခြင်းတဲ့နေရာမှာ click ထားလို့ရတယ်ပြီးတော့လို့ရှိရင် second point click ကိုလိုချင်တဲ့နေရာရလို့ရှိရင် second point လေးကို click နှိပ်လိုက်လို့ရှိရင်ဒါကတော့ grid line plan လေးရပါမှာပေါ့နော်ဒါဆိုရင် plan ရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီထဲမှာ column တွေ wall တွေဆွဲမယ် column တွေ wall တွေဆိုတာလည်းဒီ command တွေပဲပေါ့နော် line တွေ cycle တွေ rectangle command တွေသုံးပြီးတော့ပဲဆွဲရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်အခုဒီသင်ခန်းစာလေးမှာဆိုလို့ရှိရင်ကျွန်တော်ပြပြပေးသွားတာက line ဆွဲနည်းပြပြပေးသွားတယ် move ရွှေ့တာ copy ကူးတာ cycle ဆွဲတာ text ရေးတာပေါ့နော်အဲ့ဒါလေးတွေကိုပြပြပေးသွားဖြစ်ပါတယ်ဒါဆိုလို့ရှိရင် AutoCAD ရဲ့ဒါအခြေခံ command part 1ပေါ့နော် part 2မှာဆိုလို့ရှိရင်ဒီပလန်ပုံလေးကိုစပြီးတော့ဆွဲပြပေးပါမယ်အားလုံးပဲဗီဒီယိုလေးတွေကိုဆက်တိုက်ကြည့်ပြီးတော့ဆက်ပြီးတော့လေ့လာကြပါအောင်ရှင်အားလုံးပဲအဆင်ပြေကြပါသေးရှင်Thank you, bye.